ဝတ်ချံကိုမညစ်ပါနဲ့ဝတ်ချံတောက်တဲ့လူတွေကိုတတိထားကြည့်မယ်ဆိုရင်သူညီတဲ့အပြုမှုတစ်ခုကိုတွေ့ရတတ်ပါတယ်အဲ့ဒါကတော့မကြာခဏမျက်နာကိုလက်ဖြင့်ထိတွေ့နေတတ်တဲ့အကျင့်ပါပဲခဏခဏမျက်နာကိုကင်တွယ်နေတာဒါမှမဟုတ်ဝတ်ချံကိုတုတ်စိတ်နေတဲ့ခြင်းဟာ အရေးပြားရဲ့အပေါ်ဆုံးမှာရှိတဲ့ပါးလွှာတဲ့အမှုဇီဝအလွာကိုပျက်စီးစေပါတယ်လို့ရူးရောက်မြို့မှာရှိတဲ့အရေးပြားကြံ့ကြင်ပညာရှင်တအူးကပြောပါတယ်။မျက်နှာပေါ်ကဝက်ချံကိုမညှိရမနေနိုင်သူများကလိနေသူများစင်ကျင်တဲ့အချက်တစ်ခုပါပဲ။ထို့သူပျက်စီးပြီးသွေးထွက်ပါကအမာရွတ်ပြန်နိုင်ပါတယ်။ဒါကြောင့်ဝက်ချံဖြစ်စေ ရရနဲ့နေရာကိုဖြစ်စေဝက်ချံလင်းခရင်လေးဖြင့်မြင်သာစွာလိမ့်ထားပေးပါအဆူရက်ခံခရင်များခမျာများလေးတင်ပေးလိုက်ပါ